မလေးရှားနိုင်ငံကနေတရားမဝင်ပြန်လာသူတွေကိုကားလိုင်းပေါ်သို့လာရောက်ပို့ဆောင်ခဲ့တဲ့ရဲအုပ်တဦးနဲ့လူပွဲစားတဦးကိုအရေးယူဆောင်ရွက်နေရလို့ကော့တောင်ခရိုင်ရဲတပ်ဖွဲ့မှဒုတိယရဲမှူးကြီးကျော်ရွှေဝင်းကပြောပါတယ်လူကုံတာရဲတပ်ဖွဲ့ကရဲအုပ်အောင်စုံမျိုးဆိုသူနဲ့လူပွဲစားမိချောဆိုသူတို့ဟာမလေးရှားနိုင်ငံကနေတရားမဝင်ပြန်လာသူတွေကိုတာမန်ခီးတဲ့တွေအဖြစ်ရွှေမြမာရင်လိုက်မှာလာရောက်လက်မှတ်ဖြတ်ပေးခဲ့ပြီးဇူလိုင်လ14ရက်နေ့ကကော့တောင်ကနေတဝဲမျိုးကိုထွက်ခွာခဲ့တဲ့အဆိုပါရင်လိုက်မှာတင်ပေးခဲ့လို့သိရပါတယ်တရားမဝင်ပြန်လာသူတွေပုံပြေးမျိုးနဲ့အတွင်းရောက်ရှိလာတဲ့ဆိုတဲ့တဲ့ရင်အရတာဝန်ရှိသူတွေလိုက်လံရှာဖွေရာတချို့ကိုဖမ်းဆီးရမိခဲ့လို့သိရပါတယ်သားကရဲဘုံအောင်တော်မျိုးနဲ့လူပွဲစားပြီးကျိုးတဲ့နှစ်ယောက်ကဟိုကမတနာရီရပါသူဒီဘုံကအောင်တော်မျိုးကနေပြီးတော့ကျွန်တော်ခိတ်တော်ဝင်ဟိုအမေကိုပုံသက်တယ်အဲကျွန်တော်မှကြီးတဲ့တခြားယောက်ရှိရဲ့အမဟာအဲ့တော့ကျွန်တော်နေကိုအလက်ခံလိုက်တယ်အမကရဲအောင်တော်မျိုးကလည်းသူ့ line ရဲ့အသားကြီးဝှစ်သွားပြီးတော့လူတွေကရှင်တယ်မှာပတ်သွားလဲပြီးသူ့နဲ့ခြေထဲမှာသူကနှစ်ယောက်ဒီကနေ့ကနေထွက်ခိုင်းနေတယ်၄ယောက်နဲ့၈ယောက်ကကိုယ်ကတော့တုံးသူကတိုင်ရဲပဲတော့တော့ကားပြီးလမ်းလေးလိုက်ပါတော့ခေတ္တကြီးတို့ကြော်ပြီးပေါ်သွားတယ်ပြီးတော့မှဆက်ရှိပိုင်းရနေပြီးတော့တက်တယ်နားတော်ကြီးတဲ့ဒီမှာခီးတွေရွတ်ဆူသွားပါအားလုံးကဒီခီးတွေအားလုံးကမိချောကမလေးပွဲသားနိုင်ပွဲသားတွေတက်ချက်ပြီးတော့ပေါ်ပြန်လာတယ်အဲ့ဒါကိုဒီကောင်ကရဲအော်တော်ဗျူစီကိုပို့တယ်အော်တော်ဗျူကကျွန်တော်ရှင်ရိုးခီးတွေပါဆိုပြီးတော့ကျွန်တော်ရှင်နေပါတော့လာဖို့ပြီးလက်ကရောင်းလိုက်တယ်ကြောက်ကို3000တော့ဒီကောင်ကသူ့ရဲ့ရဲအုပ်ကိုအတွေ့အကြုံတွေနဲ့ကြောက်လာပြီးတော့ဒီမှာလည်းဒီကပပရဲဆိုပြီးတော့တမ်းမာရေးဥပဒေကိုပြည်ဥပဒေနဲ့ကျွန်တော်ရေးယူပိုင်းတယ်ဒီလိုက်3လပိတ်ခိုင်းတယ်ကားပေါ်မှာပါလာတဲ့တရားမဝင်ပြန်လာသူတွေဟာ12ဦးဖြစ်ပြီးဗုတ်ပြင်းမျိုးနဲ့အာယုံဦးစီဆိုင်အနီမှာ4ဦး COVID-19 ကျန်းမာရေးစစ်ဆေးဂိတ်နေရာရှိရှင်မြမာကားပေါ်မှာ2ဦးကမာချောင်းရောဘတ်ချန်အတွင်းမှာ4ဦးချောင်းတာစုကျေးရွာအနီးရပ်ထားတဲ့ရှင်မြမာကားပေါ်မှာ2ဦးကိုဖမ်းဆီးရမိခဲ့ရာတရားမဝင်ပြန်လာသူတွေကိုဗုတ်ပြင်းမျိုးနဲ့မိုးလုံလေးလုံအကစားယုံမှာရှိတဲ့ quarantine စင်တာမှာထိန်းသိမ်းထားတယ်လို့သိရပါတယ်ကော့တောင်ခံရဲတပ်ဖွဲ့မှဒုရဲမှူးကြီးကျော်ရွှေဝင်းကအခုလိုပြောပါတယ်အစီအစဉ်နေတယ်ဗျာအစီအစဉ်နေဖြစ်တယ်ကျွန်တော်ခုကလက်တလက်ပြောလို့မရတယ်ဟောပါယူတော်တိုင်းပါလို့ပါပါအစီအစဉ်နေလို့ပေါ်ပေါ်တယ်ဆိုရင်ကျွန်တော်တို့ကယူတော်တိုင်းပါလို့ပါပါဒီလိုချင်းချိုင်းထားတယ်ဒီလိုပေါ်ပေါ်တယ်ဆိုရင်ကျွန်တော်တို့ကယူတော်ပါမလေးရှားနိုင်ငံကနေတရားမဝင်ပြန်လာသူတွေကတော့မွန်ပြည်နယ်ကအမျိုးသား9ဦးနဲ့အမျိုးသမီး2ဦး၊တရင်းတိုင်းတိုင်းဒေသကြီးတရက်ချောင်းမြို့နယ်မှာနေထိုင်တဲ့အမျိုးသား2ဦးနဲ့အမျိုးသမီး3ဦးတို့ဖြစ်တယ်လို့သိရပါတယ်